Hello မင်္ဂလာပါကျွန်တော်နေဆိုင်ကြည့်ရနေပြီးတော့ပြင်လည်ကြည့်လိုက်ပါတယ်ဒီဗီဒီယိုလေးကတော့ကျွန်တော်အနေနဲ့ application တစ်ခုလေးနဲ့မိတ်ဆက်ပေးခြင်းလို့ပါပေါ့နော်ဟုတ်ကဲ့ဒီ application လေးကတော့ကျွန်တော်တို့ဖုန်းမှာပေါ့နော်ကျွန်တော်တို့အသုံးပြုလို့ရတယ် Android ကောကျွန်တော် iPhone မှာတွေရောပေါ့နော်အသုံးပြုလို့ရပါတယ်ဥပမာပေါ့နော်ကျွန်တော်တို့ဓာတ်ပုံတွေကို Facebook ကနေ download လာတယ်ဒါမှမဟုတ် Messenger ကနေပဲဖြစ်ပေါ့နော်ကျွန်တော်အနေနဲ့ download ရတဲ့ဓာတ်ပုံကဝါးနေတယ်ကျွန်တော်ဖုန်းမှာပေါ့နော်ဓာတ်ပုံကတော့ကောင်းတယ်ဒါပေမဲ့တကယ်ကြည့်မယ်ဆိုရင်တော့ quality ကတော့ကျတယ်ပေါ့နော်အဲ့အတွက်ဒီဝါးနေတဲ့ quality ကနေပြီးတော့ပေါ့နော်ပို့ပြီးတော့ကြည်လင်ပြတ်သားလိုက်အောင်ဒီ Remini application လေးကပေါ့နော်သူ့အနေနဲ့ပို့ပြီးတော့ကြည်လင်လာအောင်ပို့ပြီးတော့ quality ကောင်းလာအောင်လုပ်ဆောင်ပေးပါတယ်ပေါ့နော်Okay ဒါဆိုရင်ဒီ application လေးကကျွန်တော်တို့ Play Store မှာသွားပြီးတော့ free download လုပ်လို့ရတယ်ပေါ့နော်ကျွန်တော်တို့ဒီ Android phone တွေမှာလည်းရတယ်လို့ကျွန်တော်တို့ iOS phone တွေမှာလည်းအသုံးပြုလို့ရပါတယ်ဒါဆိုရင်ကျွန်တော်ဒီ application ကိုဘယ်လိုမျိုးအသုံးပြုအောင်လဲဆိုတော့ကျွန်တော်တို့တူကြည့်ကြအောင် Okay ဒါဆိုရင်ကျွန်တော်ဒီ application ကို download ပြီးပြီဆိုရင်ကျွန်တော် application နဲ့ဝင်လိုက်ပါ Okay ကျွန်တော်ဒီမျက်လုံးပြင်မှာဆိုရင်ဒီလိုအနေထားလေးပေါ်နေမှာပေါ့နော်ကျွန်တော်ခဏလေးစောက်ပေးပါအဲ့ဆိုပြီးပြီဆိုတာနဲ့ကျွန်တော်တို့ skill လုပ်မယ်ပေါ့နော်သူအနေနဲ့ဝင်သွားမယ်ကျွန်တော်ဒီမျက်နှာပြင်ထဲမှာဆိုရင်ကျွန်တော်တို့ကဒီထဲမှာဆိုရင်ကျွန်တော်မြင်ရမှာကတော့ရိုးရှင်းတယ်အရင်ပဲပေါ့နော်ဒီမှာကျွန်တော်တို့ Remini ဆိုတဲ့အိမ်ပုံစံလေးနဲ့ရှိမယ်နောက်တစ်ခုကတော့ history ကျွန်တော်ဒါကတော့ကိုလှုပ်ထားပြီးသားပုံတွေရှိမယ်ဆိုဒီနေရာမှာရောက်နေမယ်ပေါ့နော်နောက်တစ်ခုကမီပေါ့ဒီထဲမှာမှကျွန်တော်တို့အနေနဲ့ပုံတွေပါလှုပ်ထားတယ်ဆိုရင်ကိုယ့်ရဲ့ဓာတ်ပုံတွေကိုပြန်ပြီးတော့ဖြတ်လို့ရတယ်ဒီမှာကျွန်တော်တို့ erase your content ပေါ့နော်ဒီနေရာမှာကျွန်တော်တို့အနေနဲ့ပြန်ပြီးတော့ဖြတ်လို့ရတယ် Okay ဒါဆိုရင်ကျွန်တော်တို့က limit ရှိတယ်ဒီဓာတ်ပုံကကျွန်တော်တို့ကတစ်ပတ်ကိုပေါ့နော်ဟိုကျွန်တော်အနေနဲ့ထင်တာ9ပုံပေါ့နော်အဲ့လိုပေးပြီးတော့ edit လုပ်လေဒါပေမဲ့ကျွန်တော်တို့အနေနဲ့ဓာတ်ပုံပို့ပြီးတော့လုပ်ချင်တယ်ဆိုရင်ကျွန်တော်တို့ကဘယ်မှာသွားမလဲဆိုတော့ subscribe ကိုနှိပ်ပြီးတော့ပေါ့နော်ကျွန်တော်တို့ကတစ်လားဘလောက်ဆိုပြီးတော့ကျွန်တော်တို့အနေနဲ့ပေးပြီးတော့လေကျွန်တော်တို့ကလုပ်လို့ရတယ်ပေါ့နော်ကျွန်တော်တစ်နေ့တည်းဝယ်လို့ရတယ်တစ်လားဝယ်လို့ရတယ်ကျွန်တော်3လဝယ်လို့ရတယ်တစ်လားဆိုရင်တော့ကျွန်တော်9000လောက်ကျော်မယ်ထင်တယ်မြန်မာနဲ့ဆိုရင်ပေါ့နော်တစ်နေ့ဆိုရင်တော့4000ကျော်အဲ့လိုမျိုး9000လောက်အထိရှိတယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ဒီမှာလဲဝယ်လို့ရတယ်ပေါ့နော်အဲ့ဆိုကျွန်တော်တို့ကမဝယ်ဘူးဆိုရင်တစ်ပတ်တစ်ခါကိုကျွန်တော်တို့က9ပုံလောက်ပဲဖြတ်လို့ရမှာဖြစ်တယ်ပေါ့နော်ကျွန်တော်တို့9ပုံဒီနေ့တစ်ပုံပြင်လိုက်ပြီဆိုရင်သူအနေနဲ့ရော့လာမယ်ပေါ့နော်အဲ့ဆိုကျွန်တော်တို့ကစမယ်ဆိုရင်ကျွန်တော် home ကိုလာမယ်ပေါ့နော် Remini ကိုလာမယ်အခုကျွန်တော်ပြင်လို့ရတာ9ပုံပေါ့နော်ဒီပုံမှာ free 9ဆိုပြီးတော့ပြထားတယ်အဲ့ဆိုရင်ကျွန်တော်တို့ဓာတ်ပုံပြင်မယ်ဆိုရင်ဒီနေရာမှာပေါ့နော် pro နေရာမှာတော့ကျွန်တော်လာပြင်လို့ရမှာမဟုတ်ဘူးပေါ့နော် subscribe လုပ်ရမှာပေါ့ကျွန်တော်တို့အနေနဲ့ဝယ်ရမှာဖြစ်တယ်ပေါ့နော်အဲ့ဆိုကျွန်တော်တို့ဒီမှာ enhance ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါနှိပ်ပြီဆိုရင်ကျွန်တော်တို့ဓာတ်ပုံနေရာကိုရောက်သွားမယ်အဲ့ဆိုရင်ကျွန်တော်တို့ဓာတ်ပုံရိုက်မလားเนาะကျွန်တော်တို့ဓာတ်ပုံကိုသွားပြီးတော့ရှာမှာပေါ့နော်ကိုပြုပြင်ချင်တဲ့ဓာတ်ပုံပေါ့နော်ဒီနေရာမှာဆိုရင်ကျွန်တော် before နဲ့ after ကိုတွေ့ရနေလိမ့်မယ်ကျွန်တော်တို့ဒီမှာရွှေ့ကြည့်လို့ရတယ်ပေါ့နော် before နဲ့ after နဲ့ okay ကျွန်တော် before ကိုကြည့်မယ်အဲ့ဆိုရင် before မှာဆိုရင်ကျွန်တော်တို့ဒါဒီပုံလေးကိုရွှေ့ကြည့်မယ်ပေါ့နော်အဲ့ဆိုရင်အရန်ဝါးနေတယ်ပေါ့နော်ဒီနေရာမှာဆိုကြည့်မယ်ဆိုရင်တတိတာကြီးပဲဟိုဝါးနေတယ်ကျွန်တော်တို့ after ဆိုရင်ရွှေ့လိုက်မယ်ပေါ့နော်ရွှေ့မယ်ဆိုရင်ပို့ပြီးတော့ဓာတ်ပုံကပို့ပြီးတော့ထင်းလာတယ်ပေါ့နော်ဒီနေရာမှာရွှေ့ကြည့်မယ်ဆိုရင်ဒါမှမူရင်ဒါကတော့ကျွန်တော် after ကျွန်တော်ဒီ application ကပေါ့နော်သူ့အနေနဲ့ပြုပြင်လိုက်တဲ့ဟာလေးပေါ့နော် okay ကြာပြီပေါ့နော်အဲ့ဆိုရင်ကျွန်တော်ကဘာမှလုပ်စရာမလိုဘူးကျွန်တော်စိတ်ရုံပဲပေါ့နော်စိတ်မယ်ဆိုရင်ကျွန်တော်ဒီအပေါ်ကအများအောက်စင်နေတဲ့ဟာလေးကိုကျွန်တော်ဖွင့်လိုက်မယ်ပေါ့နော်ကျွန်တော်ဒါဓာတ်ပုံကစိတ်လို့ပြီးသွားပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ gallery မှာသွားပြီးတော့ပေါ့နော်ကိုဓာတ်ပုံရရှိပါပြီဖြစ်တယ်ပေါ့နော်အဲဆိုရင်ကျွန်တော်လွတ်တဲ့နေရာကိုထောက်လိုက်မယ်ပေါ့အဲဆိုပျောက်သွားပြီကျွန်တော် home ကိုပြန်လာမယ်ကျွန်တော်ဓာတ်ပုံက၄ပုံပဲကျန်နေပါတော့မယ်ပေါ့နော်အဲဆိုနောက်တစ်ပုံထပ်ပြင်ချင်တဲ့တူပဲကျွန်တော်တို့အဟမ်းကိုသွားပြီးတော့ကိုနှစ်ကြိုက်နေတက်ရာဓာတ်ပုံတစ်ပုံကိုရွေးချယ်ပြီးတော့ကျွန်တော်အနေနဲ့ဒီလမ်းပုံစံတိုင်းပဲဆက်ပြီးတော့လုပ်သွားလို့ရတယ်ပေါ့နော်ကျွန်တော်ဒီ tutorial ကတော့ဒီလောက်ပါပဲဒီ Remini ဆိုတဲ့ application လေးကဘယ်လိုမျိုးဓာတ်ပုံတွေကို quality ကောင်းအောင်လှုပ်ဆောင်ပေးနိုင်လဲဆိုတာကိုလာပြီးတော့ပြပြပေးသွားတာဖြစ်ပါတယ်။အကယ်ကြိုက်တယ်ဆိုရင်လိုက်ပြီးတော့သုံးကြည့်လို့ရတယ်။အကယ်မကြိုက်ဘူးဆိုရင်တော့ကျွန်တော်အနေနဲ့မတိုက်တွန်းပါဘူး။ကျွန်တော်သုံးချင်တဲ့သူဆိုရင်လည်းသုံးလို့ရပါတယ်။ဟုတ်ကဲ့ကျွန်တော်ဒီ tutorial ကိုကြိုက်နေတတ်မယ်လို့မျှော်လင့်ပါတယ်။နောက်ထပ် tutorial တစ်တွေကိုလည်းကျွန်တော်အနေနဲ့ဆက်ပြီးတော့လုပ်သွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးဆိုရင် subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်။